javaFx tutorial နေပြန်လဲကြိုဆိုပါတယ်ဗျာကျွန်တော်တို့ဒီတစ်ခေါက်သင်ခန်းစာမှာတော့ကျွန်တော်တို့အရင်တစ်ခေါက်မှာလည်းမိတ်ဆက်ခဲ့တဲ့ node လေးတစ်ခုရှိတယ်ဗျအဲ့ကောင်ဘာ node လဲကျွန်တော်တို့ webview node ဟုတ်နော် webview ရဲ့ webview node ကိုလေ့လာမယ်ဆိုရင်ကျွန်တော်တို့ webview ဆိုတဲ့ကျွန်တော်တို့ browser တွေမှာသုံးတဲ့ webview ကိုပြောတာ website တွေပါတယ်ကြည့်လို့ရတယ် webview node ကိုပြောတာဟုတ်ပြီနော် webview node ကိုကျွန်တော်တို့နားလည်ဖို့အတွက်ဆိုရင်သူ့ရဲ့ဆိုင်ရာ object တွေလည်းနားလည်ရမယ် webview object က webview object ကိုနားလည်ရမယ်ပြီးရင်တော့သူ့ရဲ့နောက်ွယ်အဓိက main လုံးဆောင်နေတယ်ကျွန်တော်တို့ web engine object ကိုလည်းနားလည်ရမယ်ပြီးရင် web engine ထဲမှာနောက်ထပ်ကျွန်တော်တို့link တွေမှတ်ထားတယ် web history event web event pop-up feature prompt data okay အဲ့ကောင်လေးတော့ဘာလို့ဖြစ်နေရမလဲနားလည်နေရမယ် okay မနော်အဲ့ဒါကျွန်တော်တို့ဘာလို့ webview နားလည်ဖို့ကျွန်တော်တို့ official documentation နဲ့ခဏသွားကြည့်အောင် official documentation မှာတော့ကျွန်တော်တို့ webview နဲ့ဆိုင်နေရတယ်မှာကြည့် web engine ရှိတယ် web error event ရှိတယ် web event ရှိတယ် web history ရှိတယ် webview ရှိတယ် webview လေးချက်ဖတ်ကြည့်ဗျာ webview is a node webview ဒီကလည်းပါပဲတော့ node ပဲတဲ့ that's manage web engine ကို web browser တွေကို website တွေကိုမြင်အောင်လုပ်တဲ့ engine ပဲဟုတ်ပြီနော် webview node လေး webview object လေး automatically cannot be changed forward web engine နဲ့သူနဲ့ဘာဖြစ်နေမလဲဆက်နေမယ် web engine ကို change လို့မရဘူးကျွန်တော်တို့ web engine ကိုတစ်ချက်ကြည့်မယ် web engine main ပဲ web engine documentation ကိုအရှေ့ကြီးလုပ်တာ web engine ဒီကြည့်လိုက် web engine is a non-visual object မမြင်ရတဲ့ object နောက်ွယ်ရ object UI မရှိဘူးသူမှာဟုတ်နော်ကျွန်တော်ဒီမှာဆင်းပေးတယ်တော့ project လေးဆောက်တာနော်ဒီမှာ webview ဆိုပြီးဆောက်တာဘာမှမမြင်ရဘူးနော်ပုံမှန်ပဲ FHTML application နဲ့ဆောက်တာလေတော့ဆင်းပေးတာလည်းဘာမှမရသေးဘူးဟုတ်ပြီနော်ဆင်းပေးတာလည်းဘာမှမရသေးအဲ့ဒီဟာလေးဆောက်တာ okay အဲ့ဒါကိုပြီးပါရမယ်ဒီဆင်းပေးတာတွေတစ်ချက်ကြည့်ကျွန်တော် webview ကိုတစ်ချက် webview hyperlink web နဲ့ဆက်နေတယ်ဟာလေ web web ဒါပဲရှိတယ် webview ပဲရှိတယ် web engine ဆိုပြီးမရှိဘူးဟုတ်နော်သူဒီမမြင်ရတဲ့ node ဟုတ်ပြီလားမမြင်ရအားကြောင့်မလို့ non visual objects capable managing web page at time ဟုတ်ပြီလား web page ထဲမှာတော့နောက်ဝယ်နေလို့နေတဲ့ web engine ကိုနားလည်ဖို့အတွက်ပထမတစ်ဆင့်အနေနဲ့ကျွန်တော် project webview လေး loading webview လေးကိုကျွန်တော်အရင်ဆုံးဆွဲပြတယ်ဟုတ်နော် webview တွေဘယ်လိုဆွဲလဲ javascript code တွေလည်းဒီ javaFx နဲ့တွဲသုံးလို့ရတယ်အများကြီးပါဗျာ javaFx ကပေါက်ဖို့ဖြစ်ပါတယ်ဟုတ်နော်အဲ့မှာအဓိက method လေးသူပြောထားတယ် web engine class provide two way နည်းနှစ်ခုပြင်ဆင်ပေးထားတယ် to load contents into web engine objects ဟုတ်နော် web engine object တွေကို content တွေဆွဲချဖို့အတွက်နည်းနှစ်ခုပြင်တယ်ဘာ method လဲဆိုရင် load method parameter ဘာလို့လဲဆိုရင် string နောက်တစ်ခုက load context method load context method parameter ဘာလို့လဲ string ပဲ string တစ်ခုယူတယ် load context နဲ့ load နဲ့မတူ load ဒီကြည့်လိုက် the method use this method use java.net package ကိုသုံးတယ် of network access or protocol handling ဟုတ်လား network access တွေလုပ်ဖို့အတွက် protocol တွေလုပ်ဖို့အတွက် java.net package ကိုသူဘာလုပ်လဲသုံးတယ် URL နဲ့သွားမယ်ဆိုတော့ load method ကိုတော့ in memory တော့ string နဲ့မှတ်ပြီးမှသွားမယ်ဆိုရင်တော့ memory ဆိုပြီးတော့ string data နဲ့မှတ်ပြီးမှသွားမယ်ဆိုရင်တော့ load context ကိုသုံး okay မလားအားလေးသတိထားမယ် load context နဲ့ load နဲ့မတူဘူးဟုတ်ပြီလား okay ပြီးတော့ရှိတယ် load context မှာလည်းသူက get worker method ရှိသေးတယ်ဒါလေးတော့ကိုယ်တိုင်ဟွာလေးကြည့်ပြီးတော့ဒီ get worker ဘယ်လိုသုံးလဲဆိုတော့သူက state ရဲ့တိုင်းတယ်ကို web engine တွေဒီမှာကျွန်တော်တို့ Google ဆိုတိုင်းတယ်မှာဖြစ်နေမလဲ Google ဖြစ်နေတယ်ဒီပုံစံမျိုးကျွန်တော်ကြည့်မယ် preview တစ်ချက်ကြည့်ကျွန်တော်ဒီရောက်က Google ကိုဆွဲထားတယ်ဒီတိုင်းတယ်ဒီ FHTML မှာ .fx ဖြစ်မနေဘူး Google လို့ဖြစ်နေမယ်ဒီ state ရဲ့တမ်းမှာ YouTube ဆိုရင်တမ်းမှာ YouTube ဆိုပြီးပြောင်းနေတယ်အဲဒီပုံစံကိုပြောတာဟုတ်နော် love cut ကဒီ code လေးမှတ်တာဗျာ cut worker တော့ state property တော့ atlas ဆန်တာဟုတ်နော်ဒါသူရဲ့web engine နဲ့ method တွေပဲတော့အောက်မှာထပ်လေ့လာကြအများကြီးတယ်ဟုတ်တယ်တော့ဒါတစ်ခန်းချင်းသွားမယ်အခုတော့လောလောဆယ်တော့ web page ကိုရင်ဆုံး loading လုပ်တဲ့ပုံစံသွားမယ် okay ကဲဆိုတော့ project လေးစလိုက်အောင်ဗျာ FHTML နဲ့ချက်တော့ဖွင့်သူရဲ့ property ကိုချက်ကြည့်အောင်နော် web view လေးကျွန်တော်မလုပ်မလဲဆွဲချမယ် web view ဆွဲချ right click နဲ့ fit to pair လိုက်အပြည့်ထားလိုက်ပြီနော် property ကိုတစ်ချက်ဘာတွေရှိလဲ font scale website တွေမှာပေါ်နေတဲ့ font scale တော့1 to 1 2 ဆိုပြီးကြီးကျင်ကြီးသေးကျင်သေးလို့ရတယ် font smoothing font ဘယ်လိုတော့မှလဲ gray နဲ့တော့မှလား LCD နဲ့တော့မှလား default ဘာနဲ့ပဲထား MC နဲ့ content menu ဆိုတော့ရှေ့မှာလည်းမိတ်ဆက်ပြီးသား right click နဲ့လို့ပေါ်တယ်မှာသူ့ရဲ့ standard content menu official လုပ်ထားတဲ့ content menu reload space ဆိုပြီးပါတယ် web page အတွက်ဟုတ်နောက်တဲ့စာတွေကို select ပြင်ပြီးတော့ cut copy တွေပါတယ် content menu ဒါဆိုရင်တော့ animate ပေးထားတယ် true ပဲ zone တွေဘယ် zone နဲ့လာနေလဲအချင်းချင်းကိုယ့်ဟာကိုတခါလဲ default ချထားလို့ရပြီး
ပြီးမှ user ဆွဲချင်တာတတ်တယ် okay မနော်ဒါစီတော့ပုံမှန် view ပဲပါနေကြဟို property တွေပဲ mouse transfer တွေပြီးရင်တော့ layout က main web smart web page file web height တွေဒါတွေပဲဟုတ်ပြီပြီးရင်တော့ code ထဲမှာသူထူးခြားခြားမရှိ web view တစ်ခုပဲကျွန်တော် free view လို့ပဲဒီ web view တစ်ခုပဲပုံမှန်ပါနေတဲ့ပါတယ်နော် code တွေ touch pastel touch smoother touch scrolling တွေနဲ့လောက်လို့ရတယ် fh id လေးတော့ကျွန်တော်တို့ပေးမယ် web view web view web view ကိုကျွန်တော်တို့ hyperlink သင်ခန်းစာတော့လည်းကျွန်တော်တို့ဘာလုပ်ခဲ့လဲမိတ်ဆက်ခဲ့အခုတော့ကျွန်တော်တို့အသေးစိတ်သွားမယ် okay အရင်ဆုံး web view ကိုကျွန်တော်တို့ loading page ကိုဆွဲချဟုတ်လား right click နဲ့ make controller လို့လိုက် make controller လို့လိုက်ကျွန်တော်တို့ဗာလေးပါလာနော်ကျွန်တော်တို့ပေးခဲ့တဲ့ web view လေးပါတယ် okay web view ဒီ web engine နဲ့သွားတယ် web engine ဒီ direct object ဆောင်းလို့မရဘူး non virtual object အားကြောင့်လည်းကျွန်တော်တို့က web engine wev web object တော့ဆောင်းအောင်မနော် web wev web en machine ထက်လို့ web engine javaFx since.web web engine control space နဲ့ engine web engine လို့ပဲပေးရ web engine equal နေယူတွေပါသူဒီဆောင်းလို့မရဘူး web view ကနေပဲသွားတယ် web view ထဲမှာတော့တစ်ခါတည်း web engine object ကြီးပါပြီလား get engine ဆိုပြီးတော့ဘာကိုဆောင်းလာလဲ web engine object ကိုဆောင်းလိုက်ပဲအဲ web engine ကိုမှကျွန်တော်တို့ကင်တော့ web view ဆိုနောက်ွယ် web engine နဲ့လုံးအဲ web engine ကိုရပြီဆိုတော့ခုနလိုပဲ state ရဲ့ဟွာလေးကို set access လုပ်ကြည့် web engineဒီ code လေးကတော့သူနမူနာပေးထားတဲ့ code လေးကျွန်တော်ပြန်ရေးပေးတာနော်ဒီ code လေးဟုတ်လား get လို့ဟွာကားနဲ့ဟွာ state ရဲ့တိုင်းတွေကိုပြောင်းနေတာလေတခါလေးထည့်ပေးချင်လို့သူကတော့နမူနာအနေနဲ့ဘာကိုပြတာနော် javaFx.co ကိုပြထားတယ်ဘယ်လိုပြောမလဲ internet chain တော့ကျွန်တော်ဒီမှာ internet စနစ် chain ထားဟုတ်လားအဲဒါကြောင့်ကျွန်တော်ကဒီတိုင်းပဲ HTML page တွေတော့ဒီမှာအများကြီးရှိတယ်ပဲကြည့် HTML page တွေတော့နမူနာအနေနဲ့ဆွဲပြတယ်ဟုတ်လား internet ရှိရင်တိုင်း Google ဆို Google ကိုရတဲ့လိပ်စာတိုင်းသူသွားလိမ့်မယ်ဟုတ်ပြီလား okay web engine.gov lowworker time the property dot and listen တော့ကျွန်တော်တို့ဒီချိန်မှာ control space နဲ့ localization 2မျိုးပြတယ်ကျွန်တော်အောက်ကပဲယူလိုက် lambda မသုံးသေးဘူးဟုတ်နော်အောက်ကအတူပေါင်းပဲယူလိုက်နောက်ဒီမှာ inner class lambda အရှည်လေးနဲ့သုံးတာဟုတ်နော်ပြီးပြီဆိုတော့ if တွက်ဒီတိုင်းစစ်တယ်ဒီ value new value ဆိုတာဘာ object လဲဆိုရင် state object ဟုတ်နော် state object if new value equal state stag new value state dot g state dot stag state က1ဝင်နေ javaFx dot state ကိုထားလိုက်အောင် state dot successfully stag state sorry ကျွန်တော်စလုံးပေါင်းပါတယ် state state dot successful thread dot state မဟုတ် sorry ရေးထဲမှာစလုံးပေါင်းမှာနေတယ် TATE state dot su success ဟုတ်လား state dot success ဒီ state object state gg မဟုတ်ဘူးเนาะကျွန်တော် stag မဟုတ် stat နဲ့သွားတယ်ဒီ successful ရဲ့အဓိပ္ပာယ်လေးအဲ့ဒါတခြားခေါ်ဗျာဟုတ်လားဒီ state object က cannot symbol ဆို control shift o နဲ့ import လုပ်လိုက်အောင် control shift I နဲ့ import လုပ်လိုက်အောင် javaFx.concurrent.workup. ပါတော့ state အဲ့ဒီ package ထဲမှာရှိတဲ့ worker အုပ်စုရဲ့ state ကိုပြောတာနော် state တော့ successful အေးဆုံးလဲဆိုရင် state dot successful sorry ဗျာကျွန်တော်တိုင်းတယ်မဟုတ် state property ဟုတ်လား state property သူ worker ရဲ့ကျွန်တော်တို့ပါတော့ state property ကိုလမ်းပြီးတော့ပါတော့ offside ပဲလုပ်တာဟုတ်လားဒါလေးပါပဲပြီးရင်ကျွန်တော်တို့ကဒီဘက်က state ကျွန်တော်တို့ဒီတစ်ခုတည်းထားမယ်ပုံမှန်ကုန်းနဲ့ရေးရင်တော့ဟောဖြစ်လို့ရတယ်ဒီမှာကျွန်တော်တို့ web view မှာကျွန်တော်တို့ကဒီ app ရဲ့ဒီ state object ကိုပါတော့မှလမ်းပြီးတော့ access လုပ်မှာဟုတ်နော်အဲ့ဒီ code တွေနေရှေ့မှာလည်းကျွန်တော်တို့ရေးခဲ့တယ်ဒီလိုလေးသွားလိုက်မယ် stag state နဲ့ခွင်းသားခွင်းပိတ်လောက်ထားမယ်
stage state နဲ့တော့ custom လောက်ထားမယ် custom လောက်တာ stage ကဘယ်ရမလဲဆိုရင် webview ကနေပဲလမ်းပြီး access လုပ်တာ webview.custom window ဟုတ်လား window ဆို window object အဲ့ window object ကိုလည်း state နဲ့ custom လုပ်လိုက်တယ် window.subtitle window.get window state webview.custom.get window. sorry ကျွန်တော် state ကို import မလုပ်ရဘူး control shift I နဲ့ import လုပ်အဲ့ကြမှာရပါနော် gdgef sorry subtitle မှာတော့ watch engine of gef title what engine တော့ gef title what engine ရတဲ့တော့ title ကိုပဲမှလာလို့လေဒီ state မှာ access လာတော့ပုံမှန်ဆိုတော့ state တော့ search title ဒီဘက်မှာ title ဘာမှလုပ်တာနော်ဟုတ်ပြီနော် okay ပြီးဆိုမှတော့က what engine တော့ load မှတ်တက်ပဲထားလိုက်မယ် what engine တော့ load URL ကိုကျွန်တော်ဒီအားလေးနဲ့ကြည့်လိုက်မယ်ကျွန်တော်တို့ဒီ javaFx ရဲ့ API ခုနဒီ index of ပဲကျွန်တော်ကြည့်နေတဲ့ official documentation ဒီလိပ်စာလေးယူရမယ်နော် URL ပဲဒါလည်း URL ပဲဒါ offline နဲ့ကြည့်တာလည်းဟွာပဲထူတယ်ဒါကတော့ကျွန်တော်တို့ javaFx ရဲ့ web engine မှာလာမြင်နေရတယ်နော် string တန်ဖို့ထက် control V လောက် okay control S တစ်ချက်လို့ပြီးရင် base ကလေးတစ်ချက်ပြန်တယ်ဒါဒီတော့ web view လေးကိုဆွဲတဲ့ဟာလေးကုတ်တင်နေတာပဲဟုတ်လဲတော့ဟိုဘက်ကဆင်းပေးတာနဲ့ချိန်ထားတယ် base ကလေးခဏဆောင် finish step video right click နဲ့ run file သူရပေါ်လာတဲ့ကုတ်တင်ကိုကြည့်မယ်နော် okay တွေ့လား what engine ဘာလဲတော့ javaFx ဟုတ်နော် what engine ဒီမှာ state.set time နဲ့လောက်ခဲ့လားမလောက်ခဲ့ပါနဲ့တော့ဒီ code တွေကနေလမ်းပြီးတော့ time နဲ့တက်လိုက်ဒီ code တွေနေဟုတ်နော် what engine javaFx ဒါကျွန်တော်တို့ဖတ်နေတယ် javaFx ဒါဒီတော့ web browser ပြီးရင်တော့ဒီသင်ခန်းစာတွေနောက်ဆိုမှတော့ web browser အသေးလေးလဲဆွဲလို့ရတယ်ဒီမှာပါ javaFx လို့လာတယ် okay ဟုတ်ပြီဒါပိတ်လိုက်ပြီးရင်နောက်တစ်ခုကျွန်တော်ဆက်ဆွဲကြည့်အောင်ဒီ tutorial point နဲ့ javaFx CSS ဆိုတာခဏဖွင့်လိုက်မယ်ဖွင့်လိုက်တော့ကြည့်ရမှာနော်ဒီဟွာတော့မလို့ဖွင့်မကြည့်တော့ဘူးဒီမှာဒီ link ကို copy ကူးမယ် control C ဟုတ်နော် copy ကူးပြီးရင်ရပြီပြန်ပိတ် copy ကူးပြီးရင်ပြန်ပိတ်ဒါလည်းပြန်ပိတ်ဟုတ်ပြီဒီချက်ကို link ပြောင်းလိုက်အဲ့ဆိုတော့သူ့ရဲ့ time နဲ့လာပြီး access လုပ် control V control S base ကလေးတစ်ချက်ပြန်နေတိုင်နေတက်တဲ့ကုတ်လေးလည်းမှတ်ထားပြီနော်ဒါသူဟိုနမူနာပြထားတယ်ကလည်းကျွန်တော်ယူသွားတယ် right click နဲ့ run file okay တွေ့လား tutorial 1 javaFx ပါရတော့ CSS နားလည်မလားဒီကတိုင်တယ်ကိုသူဒီဘယ်ကိုလာတက်တော့ဒီမှာလာတက်လိုက် javaFx CSS okay မနော်ကဲဆိုတော့ web view လေးကိုတော့အသုံးချမယ်ဆိုရင်တော့ web view ကိုပုံမှန်ဆိုတော့ object ဆောက်တယ်လို့ခေါ်တာဒါကတော့ကျွန်တော်တို့ဆင်းပေးထားတယ်ပါထည့်လိုက်တယ် web view ထည့်လိုက်တယ်သူ့ရဲ့ property တွေ font size တွေ font size တွေတော့နည်းနည်းကြည့်လိုက်မယ် font scale 20လောက်ထားsorry 20ဆိုများသွားလိမ့်မယ်5လောက်ထားလိုက် font scale 5ထားရနော် contrast တစ်ချက်နဲ့ဒီဘက်ကို base ကလေးတစ်ချက်ပြန်လိုက် font scale ကို 5ထားလိုက်တယ်ကျွန်တော်တို့ web view နည်းနည်းပြောင်းသွားလိမ့်မယ်ဟုတ်နော် web view object ဆောက်တယ်လိုအပ်တဲ့ property တွေကို access လုပ်ပေးမယ်ပြင်ဆင်ပေးမယ်ပြီးရင်တော့ဒီမှာ web view ကနေဘာ object ကိုလမ်းယူမယ် web engine object ကိုလမ်းယူမယ် webview.get engine ပြီးဆိုမှဒါတိုင်နဲ့တက်ချင်ဒီကုတ်လေးရေးမယ်မတက်ချင်ဘူးဆို web engine.load ဆိုလို့ကိုဆွဲချင်တဲ့ URL ထည့်လိုက်ကျွန်တော်တို့မထည့်ဘူးဆိုလည်းရှေ့မှာပြခဲ့တယ်ဘာ hyperlink နေနဲ့လည်းချိန်လို့ရ okay မလား okay base ကလေးတစ်ချက်ပြန်နေတာကျွန်တော်ကခုန font scale property ကိုပြောင်းလိုက်တဲ့ပုံဒီထဲဟာတွေတစ်ခုချင်းပြောင်းပြီးတော့လုပ်ကြည့်လို့ရတယ် context menu ကျွန်တော်တို့ဒီမှာပါအောင် font scale ပြောင်းလာတယ်လို့ဒီမှာဖြစ်တော့အကြီးဖြစ်တာ font scale ကြီးဖြစ်တွေ့လားအိုးဟိုတော်ကြီးနေတယ် context menu right click နဲ့ကြည့် load repage reload page ဟုတ်ပြီစာရေး select page ကြီးဒါသူ official ပြနေတဲ့ဟာနော်တွေ့လား copy တွေ့လား right click နဲ့ copy တွေထွက်နေတယ်ဒီဘက်ကို right click နဲ့ open link a new window open link to copy link to clipboard ဒါလည်းဟွာတွေနော်တွေ့လား javaFx ရဲ့ official ပြင်ဆင်ပေးထားတဲ့ဟွာတွေ့လား link ယူမယ်ဆိုဒီမှာလဲ
ဟုတ် reload space ဒီဘက်ဆိုရင် reload space open link ဆိုရင်ပါ open link new window open ဒါလည်းသူ့ရဲ့ official ပေးထားတယ်မှာတော့ context menu တွေမလို့ချင်ဘူးဆိုရင်ကိုယ့်ကိုပြန်ဖြုတ်ပြီးအသေးရေးလို့ရတယ်ဟုတ်နော်ကျွန်တော် font scale လေး1ပဲပြန်ထားတယ်နည်းနည်းကြည့်တော့ပုံမှန်ပဲကောင်းဟုတ်နော် okay contrast stitcher နဲ့ဒီဘက်က base ကလေးတစ်ချက် okay thank you ကျွန်တော်တို့နောက်တစ်ခေါက်သင်ခန်းစာမှာဒီ web view လေးဆက်ပြီးတော့ update လုပ်ပြီးလေ့လာကြ okay thank you